အာနာရောတက္ကရေ2539ခုနှစ်ဘောဓတက္ကရေ1358ခုနှစ်လွေဥတုတကူလာဆောင်၄ရက်နေ့နေ့လယ်တွင်အယောတိတိုင်းပသိအရှိမြို့နယ်ဓာကခွန်လွင်ကျောင်းတိုင်း၌ကျင့်ပအပ်သောဓမ္မနုပသနာတတိပဌာန်းတရားအလုပ်ပေးဝဲ၌ဟောကြားအပ်သောမသိခြင်းကရှေးကူရအလုပ်ပေးတရားတော်လေအဲ့ဒါယောဂီတွေမသိခြင်းရှေးကူရမယ်လေသိခြင်းတို့စိတ်ရှေးကူမယ်လေသာမသိခြင်းကရှေးကူရဒီတရားကိုဟောကြားနိုင်ကြရအောင်ဒီတရားကိုမဟောမီမနာမီတရားပိုင်ရှင်ဖြစ်တော်မူသောစေနိယသုံးလောကထောထားသာဝိညုမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုနာလာကိရိရှင်ကြီးကိုအာမံပူတဲ့နာလာကိရိအောင်ရှင်ရှိခိုးရှင်ရှိခိုးရှင်ယူကြအောင်နာဂရိကဇဝရံတိမတဗုဒ္ဓံတဝိကိစ္စကမသနိဝါသုဒ္ဓရုဏန္တံမေတ္တာဘုဒ္ဓေကဝိရိဏာသီတဝမုနိန္ဒောတံတိသတ္တဘောတိမေဇယမင်္ဂလကံသောင်းနိန္ဒောအာရိကသတိဗျာမုနိငါရိဥထာပရမေသုံးလူစုဖြစ်တော်မူသောအရှင်ဘုရားရှင်ကိုရောမြတ်ကြီးသည်တဝိကိစ္စကမသနိဝါတောလုံးကောင်းရေးပြောင်းကြီးအလျံကြီးသည်တောယုမူโจစက်ကဲ့သို့သုဒ္ဓရုဏန္ဒတိဝရဉာဏ်ရှင်လေးပိုင်းအယံပက်တဲ့အယံပက်တဲ့အရက်ကိုတိုင်မဲ့ကံကအလွန်ကြံတာစွာထသောအတိမန္တဗုဒ္ဓံအယံမွေးရဒေါသဆောင်ဒုက္ခပုံကြောင့်တုံလုံးရည်ရတိတ်မဲ့မုန်ကြီးစွာထသောသဇဝရအယက်သေးသာမတိုက်ပါယရဏံဘီတစီဆင်မြကြီးလက်ဖြစ်တွေ့ထသောနာလာကိရိရှိယူပြေကနင်းမောလာတိနာလာကိရိမြည်ကျော်ဤဆင်မြကြီးကိုမေတ္တာဘုဒ္ဓေကဝိရိဏံကဗလာမိဒေါသကြည်လေအကြည်သည်မေတ္တာရေချံသုံးမြန်ချင်းကြည့်သောအစီရင်ဖြင့်ဇီတော်မြင့်မှန်ကြည်မှဆင်မဲအာကိုထုတ်ထားမဆောင်မေတ္တာရောက်ဖြင့်အောင်လာစိတ်တို့အောင်မွေးယူအောင်မြင်တော်မူခဲ့လေသည်တံဗုဒ္ဓမေတ္တာကြည်မှဆင်မဲအာကိုထုတ်ထားမဆောင်မေတ္တာရောက်ဖြင့်အောင်လာစိတ်တို့အောင်မွေးယူအောင်မြင်တော်မူကြသူမြတ်စွာဘုရားကိုအာမောင်းသိငင်အောင်ကြည့်တဲ့အောင်မြင်မြော်ဘုရားတပည့်တော်သည်ဝန်နေဝန္တာမိအောင်မြင်သက်ပုံတခုကောင်အာယုထားကဘောဓရာဖြင့်ယသောယနုကိုလေးရေကုန်နေပါ၏ရှင်ဖေယတံဗုဒ္ဓံမြေမှကြည်မှဆင်မယကိုဒုဒ္ဓမဆောင်မေတ္တာရောက်ဖြင့်အာလောစိတ်ဖြင့်အောင်မွေးရအောင်မြင်တော်မူသောမြတ်စွာဘုရားကိုမယမောင်သေးခင်အောင်ကြည့်တွင်အောင်မြာမြတ်တရားတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့သည်ဟောနိဝနာမအောင်မြင်ခဲ့ပုံတဘုံဘုံအာယုသကပွားသနာဖြင့်ယသောယနုကိုလေးရေကုန်နေကြပါကုန်၏ရှင်ဖေယတန်တိသသာစိတ်နှင့်ဆိုသာထိုစင်ကြောင့်မေတ္တာပါရမီအားစမြအောင်မှမစင်တော်မူသောသူမြတ်စွာဘုရားတကူတော်အားဖြင့်မိမောင်လေးငယ်အောင်ကျွတင်အောင်မြတ်မြော်ဘုရားတပည့်တော်ဤတိတုမသာမောင်လေးငယ်အောင်ကျွတင်အောင်မြတ်မြော်တင်တော်စဉ်ပိဋ္ဌာပေါင်းတို့ဤအေကံမတုသာမရှိသာစေမကောခေါင်ကဖုံးနေအမြင့်ဆုံးအများဆုံးဖြစ်ပေသောသင်ရမင်္ဂလာအောင်ကြီးကြီးစွာသူရကားရဲ့ရာပြန်ဆင့်သည့်နေလိုပွင့်နေအောင်ခွင့်အောင်လာအောင်ပါအောင်ဤအောင်စီမင်္ဂလာအောင်ရန်အောင်ချောင်းအစုံမြမင်္ဂလာပေါင်းသည်ဘဝတုံမြည်ကြီးလက်ခမလွေးလတ်သူဆက်ဆက်မတွေ့အမှန်မင်းဖြစ်ပါစေတည်းမိမိတို့ခန္ဓာကိုယ်ကိုကြည့်မိမိတို့တသန္တရာလုံးဒီသန္တရာထဲမှာနေလာခဲ့တာကသစ္စာနှစ်ပါးနဲ့နေလာခဲ့တာသစ္စာက၄ပါးရှိတယ်အခုမိမိတို့နေလာတဲ့သစ္စာကဝိသ္စာတဲ့အတိတ်တုန်းကဗာသစ္စာနဲ့နေခဲ့တာလေမှာသမုဒိယသစ္စာအတိတ်တုန်းကသမုဒိယသစ္စာနဲ့နေခဲ့တဲ့ဒုက္ခဖြစ်ကြောင်းအမှန်အခုပိစ္ဆုတ်ဘောမှာဗာသစ္စာရလေဒုက္ခသစ္စာအဲဒုက္ခသစ္စာအလိုလိုရတာကအတိတ်ကဒုက္ခဖြစ်ကြောင်းနေလောက်ခဲ့လို့ရတာအတိတ်တုန်းကဒုက္ခဖြစ်ကြောင်းနေလက်ရှိခန္ဓာကိုယ်ကြီးဗာခန္ဓာကိုယ်ကြီးလေဒုက္ခခန္ဓာကိုယ်ဆိုဒုက္ခကင်းတဲ့အချိန်ကိုပြောတာဘယ်အချိန်ဒုက္ခကင်းလဲဘဝကြီးဒုက္ခကြောက်ချင်တာဒုက္ခခန္ဓာကိုယ်ကြီးဒုက္ခမေဝဟိတံဘောတိဒုက္ခတိတ်တိဝေတိစနိညာဒုက္ခံတံဘောတိနိညာဒုက္ခနိရုဇတိတဲ့ဒီခန္ဓာကိုယ်ကြီးမှာဖြစ်နေတဲ့များဒီလဲဒုက္ခဖြစ်နေတာလဲပါလားတည်နေတာကလည်းပြတ်သွားတော့လေဒုက္ခဖြစ်တာမှတပါးတခြားဖြစ်တာမရှိဘူးဒုက္ခတည်နေတာမှတပါးတခြားတည်နေတာဒုက္ခပြတ်သွားတာမှတခြားပြတ်သွားတာဘာမှမရှိဘူးတဲ့အဲ့တော့ဖြစ်နေတာလည်းဒုက္ခတည်နေတာလည်းဒုက္ခပြတ်သွားတယ်လည်းဒုက္ခဒုက္ခကင်းတဲ့အချိန်မှပြောတာအဲ့ဒါဖိုင်ဒီဒုက္ခပြီးလား
မလို့မသိသေးဘူးလေဘုန်းကြီးတနေ့ထောက်ပြလို့သူဖတ်တတ်တာလည်းရှိတယ်ခန္ဓာမှာဘယ်လိုဒုက္ခမသိသေးဘူးဒုက္ခမသိတဲ့အတွက်ကြောင့်ဘာတွေထပ်လို့လဲမေးရတယ်ဗျဒုက္ခဖြစ်ကြောင်းညှပ်မလို့ဘူးလားဟုတ်ပါဘူးခင်ဗျာဒီနေ့ဒီနေ့ဘာတွေလောက်လဲဒုက္ခဖြစ်ကြောင်းညှပ်တယ်ဒုက္ခဖြစ်ကြောင်းညှပ်ပြီးတော့နောင်ပါရအောင်ပါလားဒုက္ခရတော့ကျင့်ရမလားမကျင့်တဲ့ဆက်ဒုက္ခဖြစ်ကြောင်းညှပ်လို့ဒါမှကမလောက်ဘူးလားလောက်လားဟုတ်ပါပါဘုရားဒုက္ခပြန်နေဆက်လို့တော့ဒုက္ခတကထမရဘူးလားမရပါဘူးဗျာဒါတော့ဒုက္ခသိဘူးလားမသိသေးဘူးဆိုဒုက္ခတိကလည်းဆက်လို့ပြန်အောင်တော့တော့ဒုက္ခမရဘူးလားမရပါဘူးဗျာဒုက္ခရတော့တော်လားမတော်သေးဒုက္ခပြန်ဆက်လို့အဲ့တော့စဉ်းစားကြလားလို့ဗာနဲ့နေလာခဲ့တာဒုက္ခဖြစ်ကြောင်းလုံးလိုက်ဒုက္ခရလိုက်ဒုက္ခဖြစ်ကြောင်းလုံးလိုက်ဒုက္ခရလိုက်ဒုက္ခတိရလိုက်ဒုက္ခရဲ့ဒါမရှိသေးဘူးဗာရှိအဲ့ဒါဘုသစ္စာဆိုတာကိုပြောတယ်ဘုသစ္စာဆိုတာသမုဒိယသစ္စာကကိလေသာဝတ္တကာမဝဒုက္ခသစ္စာကဝိပါကဝကဲဒီသစ္စာနှစ်ပါးသစ္စာအကောင်းလားမကောင်းတဲ့သစ္စာနှစ်ပါးကိုယောဂီတကမျက်မှောက်ပြုမေကသစ္စာနဲ့ဒီရောဓသစ္စာလို့ခေါ်တဲ့ဝိဝတ္တသစ္စာကိုပြောတော့မျက်ွယ်ပြုထားတယ်အသိဉာဏ်ဆောင်တာဟုတ်ပြီလားမှန်ပါဗျာဒါသစ္စာကိုမျက်မှောက်ပြုထားတယ်ဝိသ္စာနှစ်ပါးကိုမျက်မှောက်ပြုထားတယ်သမုဒိယသစ္စာနဲ့မေဃသစ္စာနှစ်ပါးကိုဒီကဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးကိုမျက်မှောက်ပြုထားတယ်မေဃသစ္စာနဲ့ဒီဒုက္ခသစ္စာနှစ်ပါးကျတော့မျက်ွယ်ပြုထားတယ်ဆိုတော့ဒုက္ခကဘယ်လိုလွတ်ပါလဲမလွတ်ပါဘူးခင်ဗျာအဲ့ဒါအဲ့တိုင်းကြီးတော့တော့မလွတ်တော့ဘူးတော့မှန်တယ်အခု6ခုမသိခြင်းက6ခုရာဆိုတော့ဒီပါဒမိဒုက္ခနာကုကြီးရဲ့ဗခန္ဓာကုကြီးလေဆိုကြည့်ဣရိယာပုတ်ဣရိယာပုတ်ဟုံွယ်အုပ်ဟုံွယ်အုပ်ဒုက္ခမချင်းပြီဒုက္ခမချင်းပြီဣရိယာပုတ်ဣရိယာပုတ်ဟုံွယ်အုပ်ဟုံွယ်အုပ်ဒုက္ခမချင်းပြီဒုက္ခမချင်းပြီဣရိယာပုတ်ဣရိယာပုတ်ဟုံွယ်အုပ်ဟုံွယ်အုပ်ဒုက္ခမချင်းပြီဒုက္ခမချင်းပြီဆိုဣရိယာပုတ်ဟုံွယ်အုပ်ဒုက္ခမချင်းပြီဣရိယာဣရိယာပုတ်ကိုဒုက္ခကိုဣရိယာပုတ်ဖုံးနေဆိုတဲ့စကားကြီးကိုနားမလည်တဲ့အတွက်ကြောင့်ဒုက္ခကိုဣရိယာပုတ်ဖုံးထားတယ်အဲဒါကြောင့်ဣရိယာပုတ်ကိုကြာကြာထိုင်ရတယ်မလှုပ်နဲ့မကုန်းနဲ့ဣရိယာပုတ်ကိုမပြင်းနဲ့မပြောင်းနဲ့မရွှေ့နဲ့တစ်နာရီနှစ်နာရီသုံးနာရီထိုင်ဆိုတာကစာမတက်လို့ဖြစ်တဲ့စကားမှားရင်ဣရိယာပုတ်ကိုဒုက္ခကိုဣရိယာပုတ်ကဖုံးနေဆိုတဲ့စကားမှားကြီးတရားဘုရင်တို့ကလည်းဖြူတင်ပြီးတော့ဒုက္ခအကြောင်းကိုပြောထားတာ။ဟောဘယ်လိုဆိုတော့အဘိနတံပတိပိလိနတအမနတိကာရာတဲ့။ဒီခန္ဓာကိုယ်ကြီးကငါကိုယ်လေးကဒုက္ခခန္ဓာကိုယ်လားဒုက္ခခန္ဓာကိုယ်လား။ဒုက္ခခန္ဓာကိုယ်ပါဗျာ။ဘာဖြစ်လို့ဒုက္ခဖြစ်လဲဆိုတော့အမြင်မပြတရဆနှိမ့်ဆက်နေသောကြောင့်တဲ့။အမြင်မပြတရဆနှိမ့်ဆက်ခံရသောကြောင့်ဒုက္ခအထိတ်ဆက်မခံတဲ့အချိန်များရှိသေးလား။ရှိပါဗျာ။အပူနဲ့နှိမ့်ဆက်လိုက်အေးအေးနဲ့နှိမ့်ဆက်လိုက်အမားနဲ့နှိမ့်ဆက်လိုက်အပြော့နဲ့နှိမ့်ဆက်လိုက်အကျန်းနဲ့နှိမ့်ဆက်လိုက်ဟုတ်လားအေးအမျိုးမျိုးတစ်ခါနဲ့နှိမ့်ဆက်အဲ့လိုနှိမ့်ဆက်နေတဲ့တရားဘုရားနားလိုက်တရားတရားကျင်လိုက်တရားဘုရားညောင်းလိုက်တရားတရားကြိုက်လိုက်မရှိဘူးလားရှိပါဗျာခန္ဓာကိုယ်ထဲမှာမနာမကြည့်မကြိုက်ခဲတဲ့အချိန်တိုင်းကပြောတာဆိုတဲ့အချက်ရှိပါဗျာအဲ့ဒါတော့မြင်ရတဲ့တရားနှိမ့်ဆက်ခံရတဲ့အဆောင်ကဒုက္ခလို့မသိဘူးဆိုတော့ဒီအဝိဇ္ဇာကမထူဘူးလားထူလားထူပါဗျာနည်းနည်းထူလားမြင့်မွတ်တော်တော့ထူနေလားထူပါဗျာဘိုင်းဒီဘလွတ်တော်သွားမယ်လောက်နေတယ်တော့ပြန်လာပြန်တော့ဟုတ်ပါဗျာပြန်လာပြန်တော့ချစ်မဟုတ်တော့မြင့်မွတ်တော်တော့ထူနေတဲ့အဝိဇ္ဇာအဘိနတံပတိပိလိနတအမနတိကာရာတဲ့အမြင်မပြအမှန်အလဇသိစိတ်နှင်းပန်းနေတာကိုနှလုံးမသွင်းခြင်းကြောင့်တဲ့ဒုက္ခမထင်တာအလိုလိုမထင်တာလားအမြင်မပြတဲ့လက်ကနှိမ့်ဆက်နေတာနှလုံးမသွင်းလို့မထင်တာ။နှလုံးမသွင်းပါဘူးခင်ဗျာ။နောက်ခုဒီပါလာလို့ဆို။နှလုံးမသွင်းပါဘူး။ဘာတွေနှလုံးသွင်းနေလဲ။စကားပြောဖို့ဒီလျှောက်နှလုံးသွင်းနေတယ်ဒီပိဋက။အဘိနသပတိပိဋကကအမနိတိကာရဣရိယပတိပရိစ္ဆန္တတာဆိုတာဣရိယဘုဖုံးနှမ်းနေဆိုတာကဣရိယဘုအမြင်မပြတဲ့လက်ကနှိမ့်ဆက်နှင်းပန်းနေတာကိုနှလုံးမသွင်းခြင်းဣရိယဘုဖုံးနှမ်းထားခြင်းကြောင့်ဒုက္ခမထင်ဘူးတဲ့ဒုက္ခမထင်ခြင်းအကြောင်းတရားနှစ်ပါးဘယ်နှပါလဲအမြင်မပြတဲ့လက်ကဟုတ်လားနှိမ့်ဆက်ညှင်းပန်းနေတာကိုနှလုံးမသွင်းခြင်းဣရိယာပုတ်ဖုံးထားခြင်းကြောင့်ဘာမဖြစ်တာလဲဒုက္ခမရှိဘူးဟုတ်ပြီလားမှန်ပါဗျာဒါပေမဲ့ဒုက္ခချိန်ခြင်းလို့ရှိရင်
လလလေးအမြင့်မြတ်တဲ့လက်ကနှိမ့်ဆက်နှင်းမနေတာကိုလည်းနှလုံးသွင်းမိဟုတ်ပြီလားမှန်ပါဗျာဣရိယာပုဂ္ဂိုလ်လည်းပဲသတိဝိရိယပညာနဲ့မနေနိုင်လို့ကြောင်းရပါလားမဖြစ်လားမခံနိုင်လို့ကြောင်းရပါလားအသက်သာလို့ကြောင်းရပါလားဆိုတော့ဣရိယာပုဂ္ဂိုလ်ကြောင်းနိုင်ကြောင်းနိုင်လည်းပဲသတိထားပြီးတော့အတိတရားနဲ့ကြောင်းမယ်ဆိုရင်ဒုက္ခထင်လာလိမ့်မယ်ဟုတ်ပြီလားမှန်ပါဗျာသရဏကမြင်ရဣရိယာပုဂ္ဂိုလ်ကြောင်းလာကအမှတ်တမဲ့ကြောင်းလာလားသတိနဲ့ကြောင်းလာလားသတိနဲ့ကြောင်းလာပါဗျာအဲ့ခါလည်းကြောင်းတာအိမ်မှာကြောင်းတာဘာနဲ့ကြောင်းလဲဒီမှာလည်းမရှိပါဘူးအိမ်မှာလည်းမရှိဒီမှာလည်းမရှိဘူးပြောတော့ပြောတာပဲခွန်ကြီးရယောဂီတို့ကြောင်းစဲကြောင်းပြင်စဲမှလည်းအသိဉာဏ်ရအောင်အဲ့ဒါခြေပြီးပြီးရွှေရင်းပိုင်းနဲ့ကြောင်းပါဆိုဖြဲလို့ခနဲ့ဆိုပြောင်းဖိုင်းတော့စကားဆိုပြီးတော့ကြောင်းပြီးဘယ်မှာသတိရှိတယ်ကွာတဆိုင်ကြောင်းလာတယ်ဆိုတော့ကြည့်နေခွန်ကြီးပြောင်းသူကသူဒီလိုကြောင်းထွက်လိုက်တာလေအဲ့ဒါကြောင့်ဒုက္ခမထင်တာဟုတ်ကဲ့မှန်ပါဗျာတကယ်ဆိုလို့ရှိရင်သတိထားလို့ပြောလို့ရှိရင်ဩငါကအေးအေးဆေးဆေးညင်ညင်ဆေးဆေးတဏှာကြီးမလုံမကုတ်ရှုပ်ခြင်းလေ तू ကနှိမ့်ဆက်လို့မနေနိုင်လို့ကြောင်းရပါလားဆင်းရဲလို့ကြောင်းရပါလားဆိုဒုက္ခမထင်သွားဘူးလားထင်ပါဗျာကြောင်းတာဆင်းရဲလို့ကြောင်းတာပြောလို့ကြောင်းရလားဆင်းရဲလို့ကြောင်းရပါဗျာဟုတ်ကဲ့ဤတယ်လို့ကြောင်းလို့ကြောင်းရတာဟုတ်ပါဘူးဘာလို့ကြောင်းရလဲဆင်းရဲလို့အဲ့လိုဆင်းရဲလို့ကြောင်းရပါလားဆိုရင်ကဒုက္ခမထင်သွားဘူးလားထင်ပါဗျာမဆင်းရဲဘူးသူကကြောင်းတာဆင်းရဲလို့ကြောင်းတာဟုတ်ကဲ့မှန်ပါဗျာအဲ့ဒါကိုကြာကြာတိုင်းမှာဒုက္ခပေါ်မယ်ဆိုရင်တော့ဒါသာဖြစ်လို့ပြ25ပြိတ္တလေးခေါင်းပေါ်ရွက်တာခဏလေးချင်တာပေါ့ဟုတ်ကဲ့ဘာဖြစ်ဒုက္ခချင်နေလားချင်နေတော့မှကြောက်ခဲ့25ပြိတ္တလေးတော့ခေါင်းပေါ်ရွက်တာခဏလေးချင်တာပေါ့အဲ့ဒါမဟုတ်တာရှောက်ဘူးလို့ပြောတာအဲ့ဒါသမတ္တပေမတ္တချင်းအဲ့လိုဖြစ်တာပဲကိုယ်ကိုယ်တိုင်လည်းဟောပြီးပါတယ်အမထုတ်ဘူးဒါလည်းမတတ်ဘူးဆိုတော့လွယ်ကုန်ပြီအဲ့ဘုရားမှာကပြန်ပြောမယ်ဆိုလို့ရှိရင်ဒုက္ခမချင်ရင်အကြောင်းတရားကနှစ်ပါးအမြင်မပြတ်တလက်ကအဖာမချက်ကနှိမ့်တဲ့ညှင်းမှန်းနေတာကိုနှလုံးမသွင်းခြင်းဣရိယာပုတ်ဖုံးထားခြင်းကဒုက္ခမချင်ဘူးဒုက္ခတင်ခြင်းလို့ဒီအမြင်မပြတ်တလက်ကနှိမ့်တဲ့ညှင်းမှန်းနေတာကိုလည်းနှလုံးသွင်းမိအဲဣရိယာပုတ်ကိုပြင်တဲ့အချိန်ကမှလည်းမနေနိုင်လို့ပြင်ရပါလားဆင်းရဲလို့ပြင်ရပါလားလို့နှလုံးသွင်းပြီးတော့ပြင်မယ်ဆိုရင်ဒုက္ခမထင်တာဘူးလားထင်ပါပါဘုရားအကြောင်းမလို့ဆိုကြည့်ဣရိယာပုတ်ဣရိယာပုတ်ဖွင့်ကားထုတ်ဖွင့်ကားထုတ်ဒုက္ခထင်လာမည်ဒုက္ခထင်လာမည်ဣရိယာပုတ်ဣရိယာပုတ်ဖွင့်ကားထုတ်ဖွင့်ကားထုတ်ဒုက္ခထင်လာမည်ဒုက္ခထင်လာမည်ဣရိယာပုတ်ဣရိယာပုတ်ဖွင့်ကားထုတ်ဖွင့်ကားထုတ်ဒုက္ခထင်လာမည်ဒုက္ခထင်လာမည်ဣရိယာပုတ်ဖွင့်နေဆိုတာကဒါကနှလုံးသွင်းပြတော့မှအမြင်မပြတ်တဲ့ကနှိမ့်ဆက်ရှင်းမနေလို့နှိမ့်ဆက်ခံတဲ့ခန္ဓာကိုယ်ကြီးပါလားအခုမနေနိုင်လို့ပြင်ရပါလားပြောင်းရပါလားလို့ပြင်ပြောင်းရတာဣရိယာပုတ်ကိုဖွင့်နေလို့ခေါ်တာဘာဖွင့်တာလဲဣရိယာပုတ်ဖွင့်တာအဲ့တော့ဣရိယာပုတ်မဖွင့်မဲနဲ့ဆိုပါတော့ဆိုကြည့်လျှောင်းရည်ကြီးတာမရှိကြီးတာနေခဲ့ပါနေခဲ့ပါလျှောင်းနာနှင့်သေးမည်လျှောင်းနာနှင့်သေးမည်လျှောင်းရည်ကြီးတာမရှိကြီးတာနေခဲ့ပါသေးမိတရားနာနေသေးမိတရားရည်ကြီးတာတရားရည်ကြီးတာနေခဲ့ပါနေခဲ့ပါတရားနာနေသေးမိတရားနာနေသေးမိဆိုရမှာနာမပေါ်ဘူးလားပေါ်ပါရဲ့ဗျာ5ရုံလားညုံလို့ရှိတနေ့ကိုမရောင်းနေနောက်တနေ့ဖြောင်းနေတကယ်တော့အောက်ကအနာမပေါ်လာဘူးလားပေါ်ပါရဲ့ဗျာဒါပါဖြစ်လို့ပေါ်လာတရားတော်ကကြာလို့ဟုတ်ပြီလားတရားရဲ့ကြီးတာနေခဲ့ပါလျောင်းတာအဲ့ဒါမဟာလျောင်းနေပဲနေတယ်ဣရိယာပုကြောင်းတာမကောင်းဘူးဆိုလျောင်းတာလို့သိရင်လျောင်းတာမပေါ်ဘူးလားပေါ်ပါရဲ့ဗျာဒီလျောင်းကြာကြာလို့အနာပေါ်တာဝေဒနာပေါ်တာလားအနာပေါ်တာလားယောဂပေါ်လာလားဝိရဏပေါ်လာလားအနာယောဂအနာယောဂလို့သုံးလားသုံးပါရဲ့ညကပဲပြောခဲ့တယ်ညာကျင်ကြက်ခဲ့တာတဲ့ကြောင့်ဘာလို့ခေါ်တာလဲယောဂညာကျင်ကြက်ခဲ့တဲ့တဲ့ဘာလို့ခေါ်တာလဲဒါပြီးလျောင်းနေဆိုတာစာသုံးအဲ့ကြရင်အနာမပေါ်ဘူးလားသုံးပါရဲ့မိမိတို့အသက်ရှင်နေတာကဣရိယာပုတ်တစ်ပါးကြောင်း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 လို့အသက်ရှင်နေတာကဣရိယာပုတ်တစ်ခုတည်းနေလို့အသက်ရှင်နေတာလားကြောင်းနေလို့အသက်ရှင်နေတာဟုတ်ပြီလားမှန်ပါတရားရည်ကြီးတာနေခဲ့ပါလျောင်းနာနှင့်သိမည်နောက်တစ်ခါဆိုကြည့်ထိုင်၍ကြီးတာထိုင်၍ကြီးတာနေခဲ့ပါနေခဲ့ပါထိုင်နာနှင့်သိမည်ထိုင်နာနှင့်သိမည်
ထိုင်ကြရင်လည်းအနာမပေါ်ဘူးလားဟုတ်ပါရဲ့ဘုရားကြီးဒီနေ့မှဘယ်နှခါပြောင်းဒီအထိုင်ကြရင်လည်းအနာပေါ်တာပဲဟုတ်လားမှန်ပါဗျာအနာလားအနာလားယောဂလားဝိရဒလားအနာယောဂဟုတ်ပြီလားမှန်ပါဗျာဆိုရရွေ့ချီတာမေတ္တိတာဒီခဲ့ပါဒီခဲ့ပါယန္တာနှင့်သိမိယန္တာနှင့်သိမိဆိုသေးပါပဲတော့ဒီအသေးချင်းလားသေးချင်းတဲ့ပုဂ္ဂိုလ်တနာပါဆိုသွားရဲ့ကြီးတာသွားရဲ့ကြီးတာဒီခဲ့ပါဒီခဲ့ပါသွားနာနှင့်သိမိသွားနာနှင့်သိမိဆိုခန္ဓာကိုယ်ကြီးကအနာခန္ဓာကိုယ်ကြီးခန္ဓာကဘာသာခန္ဓာဘာခန္ဓာကိုယ်ကြီးဘုရားကဘာလို့ဟောလဲဆိုရန်တော်မြောက်အခြေသားတို့ယောဂယောဂဟူသောအမည်ဒီအနာအနာဟူသောအမည်ဒီဒီခန္ဓာကိုယ်ကြီးအမည်ခန္ဓာရှိရင်အနာရှိမယ်ခန္ဓာရှိရင်ယောဂရှိမယ်ဟုတ်ပြီလားမှန်ပါဗျာယောဂမရှိတဲ့ခန္ဓာလို့ရှိမှာမရှိပါဘူးအနာမရှိတဲ့ခန္ဓာလို့ရှိမှာမရှိပါဘူးဒီခန္ဓာကြီးရဲ့အိမ်မှန်ရှင်ကဘယ်လိုလဲဆိုအနာယောဂအိမ်မှန်ရှင်ကဘယ်လိုလဲအနာယောဂယောဂီကအိမ်မရှင်လားအိမ်မားလားဟမ်အိမ်မရှင်လားအိမ်မားလားအိမ်မားပါဘုရားအမရိယအိမ်လေးတစ်လုံးတော့မပိုင်ဘူးဘုသူစီကနှားနေရအနာယောဂရှိရနှားနေရလေဘုသူစီကအိမ်နှားနေရဒီနေ့ကဘုသူစီအိမ်ကြအဲ့အနာယောဂရှိအိမ်များတယ်ယောဂီကတင်းကျန်ကိုရှင်းပေးပေါ့ဟုတ်လားမှန်ပါဗျာနာယောကသူ့အိမ်ကိုတက်နေမှာတော့ကယောဂီတွေမသေးဘူးလားသေပါရဲ့ဗျာသူ့အိမ်ကိုဘယ်သူတက်ကြလဲအေးအနာယောကဖြစ်နေအဲ့ဒါတတိထာယောဂဘုရားအနာယောကတတိပေးတာနေအိရှာအိရှာတဲ့ငါးညာတက်နေတော့မေးအဲ့ဒါအိရှာအိရှာမဆိုင်တော့အဲ့ဒါဟုတ်ပြီလားဘယ်မှာအိရှာပါတင်းညာကိုပါရှာဝိုင်းတဲ့တင်းညာကိုပါရှာမလုပ်လူပြည့်တက်ပြီပါရှာပါပတိတဲ့ဘုရားရှာတင်ညာကိုအိမ်မဟုတ်လဲဆိုင်ပဲအမလေးတော်တော်ရဲ့ဝိုင်းလေးတင်ညာကိုမအိစားပဲလေအဲ့ဒါဆိုကြည့်ကိုွေးကြီးတာကိုွေးကြီးတာနေခဲ့ပါနေခဲ့ပါကိုးနာမြင့်သိမြည်ဒီအဲ့လိုပဲမထားဘူးသေပါအဲ့ဒါဟုတ်ပြီဟိုစိုင်းရကြီးတာစိုင်းရကြီးတာနေခဲ့ပါနေခဲ့ပါတန်တာနှင့်သိမိတန်တာနှင့်သိမိဆိုသိဦးလားသိမှာသိမှာလေအဲ့ဒါအခုမျက်စိကိုဖွင့်လိုက်ပြရမလုပ်ဘူးလားဖွင့်ယူပဲခြားမပိတ်နဲ့ဆိုဖွင့်ရည်ကြီးတာဖွင့်ရည်ကြီးတာနေခဲ့ပါနေခဲ့ပါဖွင့်လာနှင့်သိမီဖွင့်လာနှင့်သိမီဆိုဒီဘဏ္ဍာကဖွဲ့ဘဏ္ဍာကမှိတ်တယ်တတိလေးပါရှိရလားဘာတတိမှမရှိဘူးဘာကြီးရဲ့ညာနေတယ်ရှိပါတယ်ကဲရှိမှတကယ်ဒီလိုဖွဲ့လိုက်ဘလို့ဖွင့်လိုက်တာမှတ်တယ်မဟုတ်ဘူးအဲ့ဒါမျက်စိဖွင့်လို့မှိတ်လို့တော့တတိရှိဘရစီသူတို့တရားရတယ်အဲ့ဒါဖွင့်ရင်နေလည်းပဲအဲ့ဒါဒီမှာပဲဖွင့်တာလေ
ဆိုကြည့်ပိရိကြီးတာပိရိကြီးတာဒီကဲပါဒီကဲပါမိတ်နာနှင့်တည်မီမိတ်နာနှင့်တည်မီဆိုနာရကမင်းကြီးတို့အခုအသက်ကိုရှူးပဲသွင်းနေရှူးပြန်ရှူးမထုံနဲ့မသေးဘူးလားသေပါလားသေပါပါဘုရားဆိုကြည့်ရှူးသွင်းရင်ကြီးသာကြီးသာနေခဲ့ပါနေခဲ့ပါရှူးသွင်းတာနှင့်သေးမည်ဆိုဆိုကြည့်ရှုထုံးရဲ့ကြီးတာမေတ္တာဒီကဲပါဒီကဲပါရှုထုံးနာနှင့်သိမည်ဆိုရောက်ကြည့်သေးချင်းလားသေးချင်းမင်းဒီကြရပါလားမဖြစ်တဲ့အားချက်ဆိုကြည့်မသေးခြင်းရှာဣရိယာရွှေကကုရမီမသေးခြင်းရှာဣရိယာကျောင်းကကုရမီဆိုမသေးခြင်းအဣရိယာရွှေကကိုရမည်မသေးခြင်းအဣရိယာကြောင်းတာကိုရမည်တဲ့မသေးခြင်းဣရိယာကိုကြောင်းတာဘာလို့တာလဲမေးရှေးကုတာဣရိယာကိုကြောင်းတာဘာလို့တာရှေးကုတာပုဂ္ဂိုလ်ကိုရှေးကုတာသိတာမသိဘူးဒီလိုပဲကြောင်းနိုင်ကြောင်းလိုက်တယ်ပဲရှင်ကြောင်းလိုက်တာပဲဒီလိုပဲအကွေးကြိုင်ဆန့်တာဒီလိုပဲဆိုဆန့်လိုက်တာအမှတ်တည်းအဲ့ဒါမောဟလို့ခေါ်တယ်အခုဣရိယာကိုကြောင်းတာဟာကြောင်းရင်လို့ကြောင်းရတယ်လဲမနေနိုင်လို့ကြောင်းရတာလားရှိကူတာဟုတ်ပြီလားမှန်ပါဗျာမသိခြင်းဣရိယာကြောင်းတာကုရသည်တဲ့မသိခြင်းလို့ရှိရင်ဣရိယာဘုံကြောင်းတော့ဘာလို့ ਆ ရှိကူပါလေဣရိယာဘုံကြောင်းတာတဏ္ဏဆိုတာမဟုတ်ဘူးတဏ္ဏဆိုတာကအာယုံဘဘတောင်ကုန်တရားတွေကိုခံစားချက်တာကတဏ္ဏလို့ခေါ်တာဟုတ်ပြီလားမှန်ပါဗျာအခုကနေနိုင်လို့ကြောင်းရတယ်လားမနေနိုင်လို့ကြောင်းရတယ်မနေနိုင်လို့ကြောင်းရတယ်ကြောင်းနေတယ်မသိဘူးလားသိပါလားသိပါဗျာသိရင်တရားထုတ်လို့ရအောင်မရပါဘူးဗျာသူဘာပဲလို့ဒီဣရိယာဘုံကြောင်းရတာသေးပါသေးပါသို့လို့မသေးတော့ပါတော့အောင်စားတော့အဲ့လိုဖြစ်လို့မဟုတ်လားအဲဒါကြောင့်မလို့မသေးခြင်းများဣရိယာကြောင်းလာလို့ရတယ်ဣရိယာကိုကြောင်းနေဆိုတာရှေးကုတာဒီနေ့ဒီအသက်ရှင်နေတာဘာလို့အသက်ရှင်နေတာရှေးကုကောင်းတဲ့အသက်ရှင်နေတာဘာလို့အသက်ရှင်နေတာရှေးကုပါဘုရားအဲရှေးစီရာကြီးဘယ်သူလဲကိုပဲအဲဒါယောဂီတွေတောက်တာဆိုညံ့နေပုံအောင်လို့ပြောတာရှေးကုကောင်းတာဟုတ်လားအဲ့ဒါပါဒီကဆိုကြည့်လျောင်းရေးဖြစ်လာအမြောင်းသာထိုင်သာကိုရမည်လျောင်းရေးဖြစ်လာအမြောင်းသာထိုင်သာကိုရမည်လျောင်းရေးဖြစ်လာအမြောင်းသာထိုင်သာကိုရမည်ဆိုညောင်းတာမပေါ်ပါဘူးလားပေါ်ပါရဲ့ဗျာထိုင်ကူးလိုက်ရှင်ပြောက်သွားအောင်လားပေါ်ပါရဲ့ဗျာနောက်တော့ကဆိုကြည့်လျောင်းရေးဖြစ်လာအညောင်းတာယက္ခာကူရမည်ဆိုရောက်ပြလိုက်တဲ့အများနဲ့ရက်ပြလိုက်ချင်လည်းမသက်သာတော့ဘူးလားသက်သာပါပဲဗျာသက်သာပြောင်းသွင်းသွားသေး
နာတကဆိုရင်တရားရေးဖြစ်လာတရားရေးဖြစ်လာမြောင်းနာသွားစာကိုရမည်သွားစာကိုရမည်သို့ညောင်းလာကိုဣရိယဘုတ်တစ်ပါးပြောင်းပြလိုက်ခြင်းမပြောက်ပါဘူးလားပြောင်းပါရဲ့ဣရိယဘုတ်တစ်ပါးမှာဖြစ်လာတဲ့အညောင်းလာကိုဣရိယဘုတ်တစ်ပါးပြောင်းပြတာဒီဘာလို့တားလဲမေးဆေးကုတာဘာလို့တားလဲဆေးကုတာပါဗျာအပြောပါပြောင်းတာလားမှန်ပါဗျာလက်ရှိပါချင်လို့ပြောင်းတာလားမှန်ပါဗျာဘယ်လိုပြောင်းတာဆေးကုတာအသေးချင်လို့ဆေးကုတာဟုတ်ပြီလားမှန်ပါဗျာပြောင်းမယ်နေသေဦးလားသေပါလားသေပါပါဗျာသေမှာသေရင်တရားထုတ်လို့ရအောင်လားမှန်ပါဗျာဘုရားသူကြီးထိုင်ရဖြစ်လာထိုင်ရဖြစ်လာအညောင်းလာအညောင်းလာယက္ခာကုယမိယက္ခာကုယမိသို့ထိုင်ရဖြစ်လာအညောင်းလာယက္ခာကုယမိထိုင်ရဖြစ်လာအညောင်းလာယက္ခာကုယမိထိုင်ရဖြစ်လာအညောင်းလာယက္ခာကုယမိအဲ့တော့ဆေးကုတော့လေအမှတ်တမဲ့ကုရမှာရှင်ဝင်းနဲ့ကုရပါရှင်ဝင်းနဲ့ကုရပါပိုင်းရွှေရင်းနဲ့ကုလို့လားပေကလပေကလဒီလိုပဲသူတို့လုပ်လို့တော့အဲ့လိုလိုသာကုမယ်ဆိုကြလို့ဒီတရားရတယ်သူကြီးထိုင်ရဖြစ်လာအညောင်းသာလျောင်းသာကုရမည်သို就穿越去了မပြောက်ပါဘူးလားပြောက်ပါရဲ့ဗျာတရားရှိတော့ဒီလိုပဲငေါက်တဲ့ငေါက်တဲ့ရှောက်အောင်လားရှောက်ပါပါဘယ်လိုရှောက်ဘယ်လိုမှတ်ရှောက်ပြီးဘယ်လိုပမာဏမျိုးရှောက်တော့လဲခြေထောက်ကျွားလိုက်တဲ့အခါမှာခမခြေထောက်ထဲမှာနာသွားကျင်းသွားတာဒီအရဟံတရားလေးရုပ်တရားဒါကိုအယုံပြုပြီးတော့မှအော်နာသွားပြီဆိုရုပ်ဖောက်ရလာပြီစကြကနေပြတော့ရုပ်ရုပ်လေးဆိုကြမလို့ဖြစ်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 လေးဆိုကြမလို့နာမ်မှန်းတည်ရုံမှန်းတည်ကျင်းမှန်းတည်ရုံမှန်းတည်ကိုတော်ပြီဒါကကြွလိုက်ပြီလိုက်ပြီရကရှေ့ကိုလှမ်းလိုက်တယ်ဆိုတော့ကိုနကနာရကျင်နာကြိုက်ကြခဲ့တာရှိသေးလားရှိပါဘူးဗျာနောက်တစ်တမျိုးနာကျင်ကြိုက်ခဲ့ပြတော့လာဒါလေးရုပ်တရားပဲနှလုံးသွင်းပြတော့လှမ်းလိုက်လှမ်းလိုက်ပြီလည်းပြအောက်တစ်ခါချတော့ကိုနကတော့လှမ်းတော့နာကျင်ကြိုက်ခဲ့မှုရုပ်တွေရှိသေးလားရှိပါဘူးဗျာခေါင်းမေးတယ်မရှိတော့ဘူးခင်ဗျာဘယ်လိုနေလဲဆိုတော့ပြကြီးဟာဘယ်လိုနေမှမသိပါဘူးခင်ဗျာအစ်မမစုပဲလို့ပြောသေးပါဆိုပါအဲ့အောက်ချလိုက်တဲ့ဘုရားကတော့လမ်းလေးရုပ်တွေမရှိတော့နာကျင်ကြဲကြဲမှုတွေကြောက်တော့ပြန်ပြီအစ်စ်နာကျင်ကြဲကြဲမှုတွေဖြစ်လာဘူးသားတွေအဲ့ဒါကိုရှုပြီးတော့သွားလာနာဘကဆိုကြည့်ရာရည်ဖြစ်လာအညောင်းနာခန္ဓာကုယမိဆိုညောင်းဆိုတာအနာလဝေဒနာလားပါလေဝေဒနာမဟုတ်ဘူးလားဝေဒနာကောင်းဘာလို့อ่ะဘာလို့ဝေဒနာကောင်းညလားဆိုတိုင်းရဖြစ်လားရရဖြစ်လားညောင်းနာညောင်းနာကိုရမည်ညောင်းနာကိုရမည်ဆိုYeah.
သွားကြရင်လည်းအညောင်းတော်မပေါ်ဘူးလားပေါ်ပါတယ်ခင်ဗျာအဲဆိုသွားရင်ဖြစ်လားသွားရင်ဖြစ်လားအညောင်းတော်ရှင်အနန္ဒာကြောက်ဘူးလားကြောက်ပါတယ်ရှင်အနန္ဒာရှင်မြတ်ကပထမသင်္ကရဏတင်ပွဲမှာရှင်မကတ္တပရှင်မြတ်ကြီးကယေရှုမိုးပြန်တဲ့ပိဋကသုံးခုကိုဒေလူချေရေတို့နောက်ပရိသမိတပိတယဟန္တာရှိပဲ499ပါးရွေးထားတယ်ရှင်အနန္ဒာကိုကြတော့မရွေးလို့လည်းမဖြစ်ရွေးလို့လည်းမဖြစ်ဖြစ်ဘာဖြစ်လဲဆိုတော့သူကတောတာပုဂ္ဂိုလ်သူကရွေးတာကယဟန္တာယေရှုမိုးပြန်တဲ့ယဟန္တာကြီးပိဋကသုံးဘုံဒုလို့စီကျူလို့နောက်တဲ့ပိဋကတိတပတ္တယဟန္တာလေရှင်အနန္ဒာကပိဋကသုံးဘုံတော့ဒုလို့စီကျူလို့တောက်တတ်တယ်ယေရှုမိုးပြန်ယဟန္တာမဟုတ်ဘူးဖြစ်တယ်ဘေဖျားဟုတ်တဲ့တရားတွေကသူကအကုန်လုံးသိတော့သူ့ကိုဒီတန်ခါနဲ့တင်မမှာမထည့်လို့လည်းမဖြစ်ထည့်လည်းမထည့်ချင်ဘာလို့ယဟန္တာမဟုတ်လို့အဲ့တော့တန်ခါဆန္ဒနဲ့ရွေးမယ်ဆိုတန်ခါတည်းကသူ့မရွေးလို့မဖြစ်ဘူးရွေးရမယ်ဆိုတော့ရွေးလိုက်အဲတချို့ယဟန္တာရှင်မြတ်တွေရှင်အနန္ဒာကိုစကားတယ်အေးမနေ့ကတို့တန်ခါတဲ့တင်ပွဲဆိုစိတ်စော်ညှောက်တဲ့အနတ်ကငါ့အောင်ပါပဲပြောတယ်စိတ်စော်ညှောက်တဲ့အနတ်ကငါးစိတ်ဖားစိတ်ကိုခေါ်တာလားဟုတ်ပါဘူးပါခေါ်တာလားကိလေသာကိုခေါ်တာဟုတ်ပြီလားမှန်ပါဘူးအခုတချို့ကငါးစိတ်ဖားစိတ်ကိုအဲ့ဒါစိတ်စော်ညှောက်တဲ့ညှိတဲ့တန်နဲ့သွားလောက်နေတယ်အခုကိလေသာကြတော့မရှိဘူးတဲ့ကောင်တော့ဘဒေါရတည်းမရှိဘူးလားမရှိပါဘူးအေးငါးစိတ်ဖားစိတ်ညှိတာကဘယ်လောက်ပဲရှိလဲ၄အောက်ပဲရှိတယ်တေထက်ကိုညှိလားညီပါဗျာ။ကိုယ်နေလူတယောက်ကိုထဆဲကြည့်တာ။ဘယ်ထိအောင်ကြည့်လဲ။တရွာလုံးတကတရွာလုံးအမလီမှာယောဂီတယောက်ထဆဲဆိုတဲ့ယောဂီထတကတကတရွာလုံးကိုကြည့်ဘူးလား။ကြည့်ပါဗျာ။နောက်တကတပြည့်နိုင်ငံကြီးတော့ကြားပါဦး။ဟုတ်ကဲ့။မှန်ပါဗျာ။ဒီအဲ့ဒါအဲ့ဒီအစီအရေးကြောက်ကြတော့တာ။အခုရှင်အနန္ဒာရှင်တော်ကဟာမနေ့ပြန်ကြလို့ရှိရင်တော့သံဃာနဲ့တင်ပေါ်မှာစိတ်ဆော်ညှောက်တဲ့အနန္ဒာတော့လက်နေတယ်ဥပမာပဲရှင်အနန္ဒာကကြည့်တယ်ဒါငါပြောတာ။စိတ်ဆော်ညှောက်တဲ့အနန္ဒာဆိုငါတပါးပဲရှိတယ်အဲ့တော့ယဟန္တာဖြစ်အောင်အထုတ်မေဆိုတော့မနေ့မိုးမလင်းကယဟန္တာဖြစ်အောင်အထုတ်မေဆိုတဲ့ကသူ့ဝိရိယကလွန်နေပြီအဲ့ဒါတင်ညာလို့ဈဉ္ညာရှောင်းဆိုတော့ရှင်အနန္ဒာအထုတ်တာယဟန္တာဖြစ်အောင်ထုတ်မေယဟန္တာဖြစ်မထုတ်မေဈဉ္ညာရှောင်းအထုတ်တော့ဝိရိယကလွန်နေတော့စိတ်ကပြန့်လွင်ပြီးတော့ကိုယ်ဒီပင်ပန်းဆင်းရဲမှုဖြစ်အဲ့တော့ဒီနိုင်ခုတော့ရောက်ပြီဆိုတော့အေးယဟန္တာဖြစ်ခြင်းနဲ့ဖြစ်မဖြစ်ခြင်းနဲ့နေပြီဆိုတော့ငါညောင်းရကတ်ချက်မှုတွေဖြစ်လာပြီအိရိယာကိုပြောင်းပါပြီဒါပေမဲ့ရှုဖို့တော့မပြရဘူး။ဝိရိယကိုမလျှော့လိုက်ဘူးလားလျှော့လိုက်တာ။လျှော့လိုက်တာ။ဉာဏ်ကဖြစ်ခြင်းနဲ့မဖြစ်ခြင်းနဲ့ဒီပစီတော့အဲ့ဒါကဒီတောတာမဘွားနဲ့ပဲတဏ္ဍာနာဒီမုတ်ဝင်တော့မြေလျှောက်အောင်ပါပဲဆိုတော့မလျောင်းခင်အင်းလျှောက်တဲ့ဣရိယာပုဂ္ဂလီခြံရဲ့ဣရိယာပုဂ္ဂိုလ်ပြောင်းလိုက်တယ်။အမှတ်တမဲ့ပြောင်းတာလားရှုရင်းပြောင်းတာလား။ပြောင်းပါဘူးခင်ဗျာ။ယောဂိရိယာဘယ်လိုပြောင်းလဲ။ဒီတော့အမှတ်တမဲ့ပြောင်းပါလေခင်ဗျာ။ဝါရှိယနန္ဒဘယ်လိုပြောင်းလဲ။ပြောင်းပါဘူးခင်ဗျာ။ယောဂိရိဘယ်လိုပြောင်းလဲ။ပတ်တယ်မပဲသူကြောင်းနေကြတာအဲ့တော့ကြောင်းတော့ရွရွနဲ့ရွှေင်းနဲ့ကြောင်းရောင်ကောင်းလေးပေါ်မှာတင်မလွဲထိုင်တယ်ဒီဘက်ကရောင်ကောင်းနဲ့ခြေတော်နဲ့ကခြေထိုင်လိုက်တော့ခြေတော်နဲ့မြေကြီးနဲ့ဖြည့်နေတာအဲ့လိုရောင်ကလည်းခြံရံကနေပြီးတော့မှတခါလျှောင်းမယ်ဆိုတော့မှလျှောင်းချလိုက်တော့ခြေတော်ကမြေကြီးကလွတ်အသွားခေါင်းပေါ်ကိုခေါင်းကမရောက်သေးဘူးအတွင်းအဲ့ဒါတဏ္ဍာကံကြီးမဲ့ကိုအနာကံကြီးမဲ့ကိုအရတ္တမဲ့ကိုလို့ဘယ်နှဘက်ဘယ်တစ်ခုရသုံးမဲ့သုံးခုရသွားပြီကျေရောင်းတာဘယ်လောက်ကြာမကြာပါဘူးလောက်မှမကြာဘူးအိရိယာပုတ်ပြောင်းရင်တရားမရဘူးမရပါဘူးအိရိယာပုတ်ပြောင်းတာအရှုပြက်တာမပြက်ဘူးတရားတော်မရဟုတ်ပြီလားမှန်ပါဗျာအဲ့ဒါမပြောင်းမယ့်နေအပြစ်၄ချက်တော့ဖြစ်တယ်လို့ဘုန်းကြီးမပြောခဲ့ဘူးလားပြောခဲ့ပါသေးတယ်အိရိယာပုတ်ပြောင်းကြည့်ပါရဲ့တားနဲ့မပြောင်းမဲ့ပေတေနေရင်ဒုက္ခဝေဒနာပြင်းထန်စွာဖြစ်ခြင်းတည်ကြည်မှုသမာဓိမရခြင်းအထုဆေကမ္မထံပြက်သွားခြင်းတရားတို့မရခြင်းအပြစ်ပဲချက်ဖြစ်နေတယ်ပါဗျာဣရိယာပုတ်ပြောင်းကြည့်ပါတဲ့အတိုင်းမပြောင်းမှမတင်အောင်လို့ပေတည်နေလို့ကြည့်ရင်အပြစ်၄ချက်ဖြစ်တယ်ဒုက္ခဝေဒနာပြင်းထန်စွာဖြစ်ခြင်းတည်ကြည်မှုသမာဓိမရခြင်းအထုဆေကမ္မထံပြတ်သွားခြင်းတရားတို့မရခြင်း၄ချက်ဟုတ်ပြီလားမှန်ပါဗျာနောက်တစ်ခါဣရိယာပုတ်ပြောင်းနေတဲ့အချိန်မှာပြောင်းမယ်ပြင်နေတဲ့အချိန်မှာပြောင်းမယ်ဆိုအကျိုးတူ၄ချက်ရတယ်ဘယ်နှချက်ရ၄ချက်ပါဗျာဒုက္ခဝေဒနာပြင်းထန်စွာမဖြစ်ချင်းတည်ခြင်းမှုသမာဓိရခြင်းအထုဆေကမ္မထံတိုးပွားလာခြင်းတရားတို့ရခြင်းလို့ဣရိယာပုတ်ကြောင်းမှတရားတို့ရမှာမပြရင်တရားတို့မရဘူးဟုတ်ပြီလားမှန်ပါဗျာမပါဘူးလားပါပါဘူးအဲ့ဒီတရားဘုန်းကြီးကတခါတော့တနေရာမှာဟောတော့မနေ့ကလေးကျတော့ဒီကမိုက်ကျတော့သူတို့တော့ပြောတတ်တယ်
ไอ้ဒီမှာရလာတော့အရှင်ဖုရားညဟုတ်တဲ့တရားတကယ်ရာနှုန်းပြထောက်ခံတဲ့ဖုရားတဲ့အဲ့တူကဘာဖြစ်လို့ထောက်ခံလဲပြောသားမအောင်ဆိုတော့တပည့်တော်ကမပြောင်းဝမပြောင်းဘူးဆိုတဲ့စီမှာအထုတ်ခဲ့တာဖုရားတဲ့အထုတ်ခဲ့တော့ခရေရမလဲတဲ့ခိုးပြောင်းတာပေါ့သူကပြောတာခရေရမလဲခိုးပြောင်းတာပေါ့တဲ့သူကအဲ့ဒါနဲ့ဘုန်းကြီးကအေးအဲ့ဒါဘုန်းကြီးကကြောင်းခိုင်းတဲ့တခြားဘုသခိုးယောဂီဖြစ်မှာဆိုတော့ခိုးကြောင်းခိုင်းခါတာဟုတ်လားကဲအဲ့ဒါမကြောင်းအောင်ဆိုတော့ကဲဘုန်းကြီးချောင်းချက်မကြည့်ဘူးလားရောက်ပါလားဘေးရတဲ့ချောင်းကြည့်အောင်ကြောင်းရလို့ဆိုချောင်းရသေးတာဟုတ်ချောင်းနဲ့လက်ပါတော့ကြောင်းရတာအဲ့တော့ဘာယောဂီဖြစ်နေလဲသခိုးယောဂီဖြစ်တော့ဘုမကယောဂီနှောင်းဝင်ကိုသူတော်တင်သူတော်တင်လို့မခေါ်ဘူးလားရတဲ့သခိုးတွေဖြစ်ဟုတ်အဲ့ဘုရားသခုပ်ဖြစ်မှာဆိုလို့ပြောင်းတိုက်တယ်လို့ပြောင်းအဲ့ဒါပြောတာအဲ့ဒါတော့မှဒကမိုက်ပြောက်ကဘုရင်စိတ်ဆိုးလို့မှာအဲ့ဒါစိတ်ဆိုးတာကပြောင်းကြတယ်ဘုရင်အားဒါဒီလိုအကြောက်ကိုပြောင်းနေတာပြောင်းဆိုညနေကျတော့ဒကမိုက်ပြောက်ကဘုရင်ကတော့တရားစစ်တော့အရှင်မြတ်တပည့်တော်ကတော့ပါတယ်ဖေဟာဘာဖြစ်လို့ကတော့တယ်ပြောတော့မှသုံးနိုင်ရှင်လေးနိုင်ရှင်အရှင်မြတ်တပည့်တော်ပြင်မှားကြည့်လို့ဘာလို့ပြင်မှားလဲဆိုတော့အမလီအဲ့ဒီအချိန်ကနားလိုက်ကျင်နေကက်လေဆိုလိုက်တာလူသေးတော့မတတ်ဖြစ်နေတယ်အမလေးဘုန်းကြီးခွေးတားလည်းမဆုတ်သေးဘူးအိတ်များပြောနေဘူးလားမသိဘူးဘုန်းကြီးဘုန်းကြီးဘဲသွားနေလည်းမသိဘူးတိုင်းကြီးဆုံးကုန်ပြီဆိုတော့ဒီကဘုန်းကြီးစိတ်ဆိုးနေတာလေအဲ့ဒါလမ်းမဆုတ်တော့လေတော့ဒီကမကြီးပြောင်းခိုင်းတာပြောင်းလည်းမရဘူးလေပြောင်းလည်းနာတာပဲပြောင်းလည်းနာအဲ့ဒါဘုန်းကြီးစိတ်ဆိုးနေတာလေဩပြောင်းခိုင်းတာတော့ဘုန်းကြီးစိတ်ဆိုးနေတယ်မပြောင်းခိုင်းဘုန်းကြီးဓာတ်နဲ့တက်ကုန်တာပြင်းတယ်အဲ့ဒါအဲ့ဒါကြောင့်မလို့ဒီရဘုမပြောင်းမပြင်ရဘူးဆိုလို့ရှိရင်အဲ့တောက်လျှောက်လေးဖြစ်သေးတယ်ဒေါသလည်းမဖြစ်သေးဘူးဒေါသဖြစ်နေရင်နည်းနည်းဖြစ်တာမဟုတ်ဘူးအမလီကူရက်ဒီအချိန်ကမပြည့်သေးဘူးအချိန်ကလည်းပြည့်ခဲ့လို့တော့သေတော့မင်းဒါလည်းအဲ့လိုဖြစ်နေတာဒေါသဖြစ်နေတာဟုတ်ပြီလားမှန်ပါဗျာတရားအားထုတ်တဲ့အချိန်မှာဒေါသကိုဝိသမဏဗဟံပြင်ခွာထားရပြီဆိုအခုကဒေါသကြီးသိချဖို့ဖြစ်နေတယ်တဏှာကြီးဒုက္ခဖြစ်နေတဏှာကြီးတော့အဲ့ဒါဒေါသဖြစ်နေမပြောင်းအောင်ဖြစ်ဘေကျေမနဖြစ်နေအချိန်ကပြေခဲ့အချိန်ကပြေခဲ့ဘုန်းကြီးလည်းပြိတ်မလာသေးဘူးဒူတော့သေးတော့ပဲအဲ့ဒါဖြစ်နေတာကတူပါ။နိုင်ခိုးကြည့်လိုက်ဘုန်းကြီးချောင်းကြည့်လိုက်။နိုင်လည်းခိုးကြည့်ရသေးတယ်။ဘုန်းကြီးလည်းကြည့်ရသေးတယ်။အဲ့တော့ဘာယောဂီတွေဖြစ်နေ။ခိုးယောဂီတွေဖြစ်နေ။အဲ့ဒါကြောင့်ဘုန်းကြီးကအဲ့ဒါလိုပြောင်းလို့ပြောတာ။အခုဖြစ်မှလည်းပြောတာ။အေးနာလကဆိုကြည့်ကိုရေးဖြစ်လာကိုရေးဖြစ်လာညောင်းနာညောင်းနာဆန့်နာပြောင်းရမည်ဆန့်နာပြောင်းရမည်ဆန့်နာကိုရမည်ဆန့်နာကိုရမည်အဲ့တော့ကိုရကံကြီးဆန့်နေဆိုတာလေအမှတ်တမဲ့ကိုရဆန့်ပါလားဆွေးပွားရင်နေဟုတ်ပြီလားဖြည့်ခွေတဲ့တရားအလိုလိုကုရတယ်လားကိုရင်းနဲ့ချွတ်ပါလားကိုရင်းနဲ့ရှုရှင်းနဲ့ကုပြီးလောက်ပါလားဟုတ်ပြီလားဆိုကြည့်ဆန်းရဖြစ်လားဆန်းရဖြစ်လားအညောင်းနာညောင်းနာကိုးကဆူရမည်ကိုးကဆူရမည်ဆန်းရဖြစ်တဲ့အညောင်းနာဘယ်လိုကူရမလဲကိုးပြီးတော့ကူဟုတ်ပြီလားကိုးကူတော့ကဲမသက်သာသွားဘူးလားဆန်းရသာသာနဲ့ရှုလို့ပွားလို့မရဘူးလားဆန်းရသာသာရှုမှပွားမှတရားကရတာဟုတ်ပြီလားမှန်ပါဗျာမြတ်စွာဘုရားဖျားဖြစ်တော့ဘောဓိမင်းသားကမြတ်စွာဘုရားကိုရှောက်ခုတဲ့စကားရှိရသော်ဗျာတဲ့ဘုရားတပည့်တော်ကရွာနဲ့ပြည်ထဲမှာဒီလိုပြောလို့ရှိပါတယ်ဒီလိုယူလို့ရှိပါတယ်ဗျာတဲ့ဘယ်လိုပြောလို့ဘယ်လိုယူလို့ရှိလဲဆိုတော့နာခောဒုက္ခေနဒုက္ခံအဓိကံတပံအင်မတန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုချမ်းသာတာကအာထုလို့တော့မရနိုင်ဘူးဒုက္ခေနခောဒုက္ခံအဓိကံတပံအင်မတန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုအစင်းရဲ့ပင်မခံပြင်းထန်စွာအာထုမှရမယ်တပည့်တော်အဲ့ဒီလိုယူပါတယ်အဲ့ဒီလိုလည်းပြောပါတယ်ဗျာသူ့အရာကိုသူတင်ပြတယ်ဟုတ်ပြီလားမှန်ပါဗျာပြန်ပြောမယ်ဆိုလို့ရှိရင်တပည့်တော်ကဘယ်လိုပြောလို့ယူလို့ရှိတယ်ဆိုတော့အင်မတန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုချမ်းညာသာသာအာထုတ်လို့တော့မရနိုင်ဘူးအစင်းရဲ့အပြင်ပန်းခံပြင်းထန်စွာအာထုတ်မှရမယ်လို့တပည့်တော်အဲ့လိုယူလို့အဲ့လိုပြောလို့ရှိပါတယ်ခင်ဗျာတဲ့ဆိုတော့မြတ်စွာဘုရားကဘာပြောလဲမင်းသာတဲ့သင်သာမဟုတ်ဘူးတဲ့ငါလည်းပဲဖျားမရှိဘူးအလောင်းတော်ဘဝတို့ကနာခောဒုက္ခေနဒုက္ခံအဓိကတော့ဒုက္ခေနခောဒုက္ခံအဓိကတော့ငါလည်းဖျားမရှိအလောင်းတော်ဘဝတို့ကအင်မတန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုချမ်းညာသာသာအာထုတ်လို့တော့မရဒီစင်းရဲအထုတ်လို့ဆင်းရဲတာအထုတ်လို့မရနိုင်ဘူးအမှန်တန်ချမ်းသာတဲ့နိဗ္ဗာန်ချမ်းသာကိုလိုချင်အစင်းရဲပင်မကပြင်းထန်တော့အထုတ်မှရမယ်ငါလည်းအဲ့လိုပဲယူခဲ့လေအဲ့လိုယူပြီးတော့ငါဘုရားရှင်ကိုယ်တော်မြတ်ကြီးဒီ6နှစ်တိုင်တဲ့ဒုက္ခရကရိယာအရှင်းကိုကျင့်နေအနည်းနည်းကျင့်တာဟုတ်ပါဘူး6နှစ်တိုင်တဲ့ဒုက္ခရကရိယာအရှင်းကိုကျင့်တာကဘာချင်လို့ကျင့်တယ်လဲဆိုတော့ချမ်းသာတာကျင့်လို့နိဗ္ဗာန်ကိုမရနိုင်ဘူးချမ်းသာတာကျင့်လို့ချမ်းသာတဲ့နိဗ္ဗာန်ကိုမရနိုင်ဘူး
အစင်းရဲ့ပင်မခံကျင်းထန်တော့အထုမှ၄ပါးရမယ်လို့ငါအဲ့လိုဖြစ်မလို့ငါအဲ့လိုကျင့်နေပြီ။အနည်းနည်းကျင့်တာ။ဟုတ်ပါပါဘုရား။ဆောင်းနေတာကြည့်သွားတယ်၄ပါးရဖို့အရေးအကြောင်းလေးတော့မပေါ်လာဘူး။ဆောင်းနေပြီတော့အရေးအကြောင်းကပေါ်လာလား။ပေါ်လာပါဘုရား။ဒီချောင်းလေးကဘယ်တော့ပြည့်သွားလဲဆိုတော့တက္ကရိ103ကိုတကူလာကုန်နေမှာပြည့်သွားတယ်။ပြည့်တော့မှဘယ်လိုပေါ်လာလဲဆိုတော့ဩဒီအချင်းကြီးဟာအကျင့်မှားကြီးပဲ။တက္ကရတိအချင်းကဘာအကျင့်လဲ။အကျင့်မှားပါဘုရား။အတိတ်တုန်းကလေငါလိုကျင့်တဲ့ပုဂ္ဂိုလ်တွေရှိတယ်။ငါနဲ့တန်းတာတူမယ်ငါတဲ့မပေါ်ဘူး။ဒီအကျင့်ဖြစ်မဲ့ဘုံနိဗ္ဗာန်မရတာဘူး။နောက်အနာဂတ်လည်းပဲကျင့်ကြလေဦးမယ်။ငါနဲ့တန်းတာတူမယ်ငါတဲ့မပေါ်ဘူး။ဒီအကျင့်ဖြစ်မဲ့ဘုံနိဗ္ဗာန်ရနိုင်တဲ့အကျင့်ပေါ့ဘူး။ယခုပြိဿုပါမှာလည်းပဲကျင့်နေဒါနဲ့တန်းတာတူနေငါတဲ့မကိုဒီကျင့်ဟာအကျင့်မှားကြီးပဲဆိုတော့ငါဘုရားရှင်ကိုယ်တော်မြတ်ကြီးဒီအဲ့ဒီဒုက္ခသီရအကျင့်ကြီးကိုပယ်ဆွန့်ပစ်လိုက်တယ်။ဘာလို့ပယ်လိုက်လဲ။ပယ်ဆွန့်ပစ်လိုက်တယ်ဘုရား။ပယ်ဆွန့်ပစ်လိုက်တယ်။ဘာဖြစ်လို့ပယ်ဆွန့်ပစ်လိုက်တာ။မှားလို့မှားလို့ဘုရားရှင်ကိုမရနိုင်တဲ့အကျင့်ပွန်လို့ဟုတ်ပြီလား။မှန်ပါဗျာ။ဘုရားရှင်ရတာ။မရနိုင်တဲ့အကျင့်ပွန်လို့အဲ့ဒါငါပယ်ဆွန့်ပစ်လိုက်တယ်။ပယ်ဆွန့်ပစ်လိုက်တော့မှတက္ကရတရားတို့ကိုကဆုံလာဆန်းပြင်းနေမှာငါအခုမိစိမပရိပရာလို့ခေါ်တယ်။ညံ့ညတာလာမှကျင့်လေ။ဒီနေ့ကစကျင့်တာ။ကဆုံလာသားတည့်ရနေ့ကစပြီးတော့ယောဂီတွေကျင့်တယ်လို့တရားထိုင်ကြသွား၄ပါးဣရိယာမျက်တာသွားနဲ့အစာအာဟာရကိုတတ်ပါရမျက်တာသွားစားတယ်။ဣရိယာဘုံနဲ့မျက်တာသွားကျင့်နေဒီနေ့ကစကျင့်တာလေ။ကဆုံလာသားတည့်ရနေ့ကစပြီးတော့မှအဲ့ဒါညံ့ညတာလာကျင့်နေကဆုံလာပြည့်နေနည်းနည်းစောစောမှအဲ့ဒါညာတရားဖြစ်ကိုရောက်တာ။တရားဖြစ်တဲ့ရောက်အောင်ကျင့်တယ်ဘယ်နည်းနဲ့ရောက်တာလဲ။15ရည်တစ်နှစ်ရည်လေ15ပါဗျာ6နှစ်ပါလားပါပါဗျာ6နှစ်မပါဘူး15ရည်နဲ့ဘုရားဖြစ်သူရောက်တာပြင်ပြန်ပန်းပန်းကြီးလားပြင်ပါပါဗျာဘုရားဖြစ်သူရောက်တာမိတိမပရိပဒအလေလမ်းနဲ့သွားတာဘယ်လမ်းနဲ့သွားတာဘုရားနဲ့သွားယောဂီတွေကဘယ်လမ်းနဲ့သွားကြတယ်ဘယ်လမ်းနဲ့သွားကြတယ်ဘယ်လမ်းနဲ့သွားကြတယ်ဣဒိယဘုမပြောင်းနဲ့မပြင်းနဲ့မလုံနဲ့မကုတ်နဲ့တနေ့နှစ်နေ့ထိုင်တပင်းလမ်းပါဘိနာကဒုက္ခရရှိရလားအဲ့ဒါဟုတ်ကဲ့လားဘုရားပြခဲ့တယ်လားအဲ့ဒါကြောင့်ဘုရားကျေးဇူးရောက်တော့တာ15ရက်နဲ့တက်တော်ကျတာလေလေကူးနေရောက်လာတာဟုတ်ကဲ့လားမှန်ပါဗျာရောက်သွားပြီတော့ဘုရားတတ္တာဟာဆိုတော့ဒီနေရာမှာ9ရက်9ရက်9လေးတနေ့ကိုရစံတော်မူပြီးတော့မှအခုဘွာစုလာပြီနေကြတော့တရားဥဒ္ဓမစက်ကြမဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒီခေါ်တဲ့တရားကိုကြည့်ဘုရားကသူ့အမှားကိုသူပြန်မတော့သိလို့တရားတွေသူ့လိုမှားမှာဆိုလို့ဒွေမေဘေးကွေအန္တာပပ္ပစီတေနနတ်တိမိတာပါဒါဆက်နေတယ်မစက်ကြတာအစွန်တရားနှစ်ပါးအယုတ်တရားနှစ်ပါးကိုမမိဝဲနေဆိုတာကဘုရားကဒုက္ခသရိယအကျင့်ဆိုတာအစွန်တပါးဟုတ်ပြီလားမှန်ပါဗျာကာမတုခာလိကနိယောကအကျင့်ဆိုတာအစွန်တရားတပါးဟုတ်ပြီလားမှန်ပါဗျာသူနန်းတော်တဲ့တို့ကဘာအစွန်ပြီဝဲနေကာမတုခာလိကနိယောကအစွန်ဟုတ်ပြီလားမှန်ပါဗျာမောင်မမိတ်ဆရာနဲ့သူကနေတာကဘုရားဖြစ်လားမဖြစ်ပါဘူးဗျာအဲ့ဒါဒီစွန့်နေပြီးတော့တခါအခုတောထွက်ပြီးတော့ဒုက္ခသီရခြင်းနဲ့ဘုရားဖြစ်လားမဖြစ်ပါဘူးဗျာအဲ့ဒီနှစ်ခုကိုပဲတော့မှအလင်းလန့်လျှောက်တော့မှဘုရားဖြစ်သူရောက်တာဟုတ်ပြီလားမှန်ပါဗျာအဲ့ဒါဘာကြီးကအစွန်သွားခြင်းဖြစ်လဲသွားကြည့်မပြင်းနဲ့မပြောင်းနဲ့မလှုပ်နဲ့မကုန်နဲ့ချုပ်ထားသုံးနိုင်ချိုင်ဟုတ်ပြီလားဘာကြီးဒီကံကောင်းတဲ့အသက်ရှင်ကနေမသေးပါဘူးဟုတ်ပြီအဲ့တော့မလုပ်ကောင်းတဲ့လူကိုရှောက်လို့နော်မှန်ပါဗျာဘုရားမလုပ်တဲ့လူကိုဘုရားကမလုပ်နဲ့ဆိုတာသူကသွားလို့ဘုရားကအာခံတယ်ဟုတ်ပြီလားမှန်ပါဗျာတော်တော်တတ်ကြည့်တယ်ဘာကြီးဘုရားအာခံတယ်ဘာကြီးဒီဟုတ်လားဘုရားအာခံတာတတ်မကောင်းလားဆုံးမလေးကြည့်ပါဦးဘုရားကလျောင်းတဲ့ရတာ၄ပါးအစ်တည်းဘုရားတတ်တာจิตဆိုတော့မပြင်းနဲ့မပြောင်းနဲ့ကြောင်လို့ရှိပဲမိုးကျုပ်ပဲပြစ်တော့မလို့လို့အဲ့လိုဖရဲပဲစူးတော့မလို့လို့မလို့မှာသူရှုသွေးရစ်ဖြစ်လားမဖြစ်ပါဘူးအညောင်းနာညောင်းနာရှုဒုက္ခဆူရမည်ဒုက္ခဆူရမည်ရှုထုတ်ရစ်ဖြစ်လားမဖြစ်ပါဘူးအညောင်းနာညောင်းနာရှုသွေးငါကူရမည်ရှုသွေးငါကူရမည်ကဲအသက်ရှုသွေးအသက်ရှုထုတ်နေတယ်ဆိုရင်အဲ့ဒါဘာလို့ကြာရှိခုနေတာလေကဲအမှတ်တမဲ့လာတတိနယ်လားဘူးလေကြီးကျယ်တာတတိနယ်တည်းစီမောင်းဆယ်ချက်တစ်ချက်တော့ရရလားတတိရလားအမှတ်လေတတိနယ်တော့ဘာကြီးကြွားလိုက်တာအဲ့ဒါတကယ်သာတတိရှိလို့ရှိရင်တရှုတဆိုင်နဲ့တော့ကျေသူများဟုတ်ပြီလားမှန်ပါဗျာတချက်ကျွတ်သွင်းလဲရုပ်တချက်ကျွတ်ထုတ်လဲရုပ်နောက်တော့တချက်ရှုသွင်းတချက်ကျွတ်လို့လဲရုပ်ဆိုတော့ကဲတနေ့ကိုမေးအောင်လားကိုယ်ကရှုသွင်းတာကတော့တဏှာကြီးမှာမှတ်တာလေဆိုတဏှာကြီးမှာ1800ရလောက်ရပါ1800အဖိုင်းတဲ့2000လောက်ကျော်ရင်ကျော်မယ်တဲ့သူတို့ရတယ်ဆိုရင်တတိကြီးသွားတာရရလား1800ခုနတဏှာကြီးရှုတော့1800ရ
ပြီးတော့ဘာကြီးဒီလောက်ကစီလောက်ကစီဘာမှမသိတော့အဲ့ဒါတစ်ချက်တစ်ချက်ရှုကြည့်သိချာတကယ်ကျေးဇူးများတဲ့တရားဟောဘာမှဖြစ်တာမဟုတ်ဘူးသွားကိုအသက်ရှင်နေဒါလေးလေးထားသွားကိုနေတာလို့နေပြီးတော့သတိလေးထားနေပြီးနေတာကမ္မထဖြစ်လာဆိုကြည့်ဖွင့်ရစ်ချစ်လာဖွင့်ရစ်ချစ်လာအညောင်းနာအညောင်းနာသိက္ခာကူရမည်သိက္ခာကူရမည်အဲ့တော့ဖွင့်တယ်ဆိုတော့အညောင်းနာဖြစ်လာတော့မိတ်ရှင်နာကဘာတရားလဲနန္တရားမိတ်လိုက်တော့ဘာတရားလဲယုတ်တရားဟုတ်လားအဲ့တော့ယုတ်တယ်နဲ့ဒီမျိုးတွေမကြောက်ရဲတော့ဘူးလားကြောက်ရဲတော့ရေမိတ်လိုက်ပြီးလည်းပြဘာပြန်လို့ရှင်းနေလဲဖွင့်ခြင်းညာရောအလိုလိုဖွင့်လာတာဖွင့်ခြင်းလို့ဖွင့်လာတာဖွင့်ခြင်းနာကဘာတရားလဲနန္တရားဖွင့်လာတာဘာတရားလဲယုတ်တရားအဲ့ဒါရှုပြီးတော့ဖွင့်လိုက်တော့လည်းပဲကဲတရားမရှိဘူးလားရှိပါပါဗျာတရားပြည့်သေးတာပြည့်ပါပါအဋ္ဌဌာနကိုတကိုယ်လုံးကြီးကအရှုခံတရားတုံးကြီးပဲဘာတုံးကြီးလဲရှင်ပါဗျာအယုံကြီးပဲသွားတရားရှာတာအမလေးတို့မှတရားရှာတာမပြီးနိုင်ဘူးဒါကြတဲ့ခိုးခိုးသွားလိုက်ခိုးသွားလိုက်ခိုးသွားလိုက်ကွာတရားပြောက်တရားရှာခန္ဓာကြည့်တရားပြောက်ကိုမရှာတခြားမှာရှာမှာလားကိုမရှာဘူးဘယ်သွားတော့ရှာတာဘုရားပဲသူတို့ပြေးတော့ဘလို့လို့ဘုရားပဲရတာလို့လို့တော့ရှာလိုက်ဒီခန္ဓာတော့ရတရားကမပါဘူးလားပါပါဘုရားဟိုကရှုပါရှုပါငါ့ကိုရှုပါရှုပါနဲ့မခေါ်တော့လဲခေါ်ပြီးတကယ်တော့တကယ်တော့ဟိုကနားလိုက်တရားတရားကျင်လိုက်ဟိုကထုံလိုက်တရားတရားညောင်းလိုက်ဟိုကပူလိုက်တရားအိုက်လိုက်အဲ့ဒါတကယ်လို့လားရှုပါရှုပါလို့ခေါ်နေတာအဲ့ဒါရုပ်ကမသိချင်ဆောင်းနေလေအဲ့ဒါခန္ဓာကိုယ်မှာဖြစ်နေတဲ့မြတ်ဒီအဲ့ဒါဒုက္ခခန္ဓာကြီးဖြစ်နေတဲ့မြတ်လေဒုက္ခလေအဲ့ဒါကိုဒုက္ခထင်အောင်ကြည့်နေတရားဖြစ်နေတယ်ဟုတ်ပြီလားမှန်ပါဗျာမပြောင်းမပြင်းရလားဆိုကြည့်ဣရိယာစုဣရိယာစုကြောင်းလဲမှုကြောင်းလဲမှုသိကုနေရသည်သိကုနေရသည်ဣရိယာစုဣရိယာစုကြောင်းလဲမှုကြောင်းလဲမှုသိကုနေရသည်သိကုနေရသည်ဣရိယာစုဣရိယာစုကြောင်းလဲမှုကြောင်းလဲမှုသိကုနေရသည်သိကုနေရသည်ဆိုအလုံးမအားစေကုနေပါဘယ်လူနာတွေလိုက်ကုန်ကြဒီလူနာတယောက်တော့ခုလို့မအားဘူးဟုတ်လားတကြကိုေးလိုက်တကြဆန်းလိုက်တကြဆမဲဆားလိုက်တကြရေချိုးလိုက်တကြကြီးဆုံးလိုက်တကြကျင်းငယ်ဆုံးလိုက်တကြထန်လက်တကြကိုေးလိုက်အဲ့ဒါဘာလို့နေရလဲစေကုနေရတာအဲ့ဒါလက်ရှုနေရတာအရှုခံနေပြတာအမလေးယောဂခန္ဓာကိုကြီးအနာခန္ဓာကိုကြီးအဲ့ဒါမှမြည်တို့ဒုက္ခမရှင်တော့ဘယ်နဲ့လောက်ပါ့ဘုပုံနာအဖွေးလို့လောက်ရပါဟုတ်လားဘုံနိုင်တယောက်ကဆရာတဲ့တော့ပြောတယ်သူ့ဆရာကိုဆရာတမရတွေကဒုက္ခဒုက္ခလို့ညီးတယ်ကျွန်တော်ဒုက္ခလည်းမတည်ဘူးဒုက္ခလည်းမတည်ဘူးဒုက္ခလည်းမညီးဘူးဆရာကျွန်တော်ကိုဒုက္ခပြပေးသားမှာအေးအေးမင်းဒုက္ခကြည့်ရင်ဆောရမှာအထုတ်တထုတ်မင်းချမ်းသွားတယ်အခုလိုနေဘူးကျဲတဲ့ယူတခါတည်းကတကွင်းပြင်းဒီမှာအလဲကောင်ကညာညူပဲရှိတယ်မင်းအိတ်ကမှအိတ်ထုတ်ကိုဖြည်လားမပဲနေမှမဖြည်နဲ့ထုတ်ထားသွားကြည်နေဝိချာလာကြည်ပြင်မှန်းမလားပြင်ပါပါအရှင်ရေဦးလားပြင်ပါပါဘုရားဒုက္ခခြင်းလားခြင်းပါပါခြင်းသူကအဲ့ဒါဒုက္ခမလို့အထုတ်ဆရာဥစ္စာမဒုက္ခသူကချမ်းလာတဲ့အထုတ်ကိုဒုက္ခခြင်းလားသူ့ကိုယ်သူလည်းဒုက္ခမခြင်းနေဝူလာလည်းဒုက္ခမခြင်းချမ်းလို့ပဲပါနဲ့ဒုက္ခခြင်းလားပြင်ပါပါဘုရားဒုက္ခအထုတ်ဆရာဒုက္ခသူချမ်းလာဒုက္ခသူအဲ့လိုခြင်းဆရာအိတ်ကျမှဖြီလို့ပြောဦးလားပြောပါခင်ဗျာသူလည်းမောပန်ချွေးရတန်နေကြာလို့ညောင်ညိုပင်စကားကြတော့အထုပ်ကိုချဆရာပြတော့ဆရာမဖြီနေပြတယ်ငါဒုက္ခကြည့်ကျင်နေသူပါကြည့်ကျင်တယ်ပြောပါခင်ဗျာဒုက္ခဘယ်လိုလဲမသိဘူးအဲ့တော့သစ္စာဖြစ်တယ်ဟုတ်လားဆရာဘယ်လိုပြောလဲအိတ်ကျမှဖြီစရဲဆိုတော့ तू ကအဲ့ဒါမှတကယ်ဖြီရောကြည့်တော့မခွင့်ပိတ်တာကစာကြည့်တော့ရမစားရသူ့ချမ်းကဒုက္ခရောက်တာအဲ့ဒါသူ့လိုက်ကြိုက်တာပေါ့သူအတုံးတဲ့ဆိုတော့မဘာချမ်းလာခဲ့လားဖွေးတော့စာကြည့်တော့ရမစားဖွေးရမှာအဲ့ဒါကသူ့ချမ်းလာဒုက္ခရရတော့ဖွေးရသူ့လိုက်ကြိုက်လိုက်ကြတဲ့ညောင်မပေါ်တက်ကြည့်တက်ကြည့်ပြီးတော့ဒုက္ခမတည်နေဘူးခ
ွေးလိုက်ကြတော့ဒုက္ခသိဘူးသိပါဘူးဗျာညောင်လေးမတက်ပြဒုက္ခမသိသေးဘူးဒုက္ခဆိုတော့ဘယ်လိုနေလဲအကောင်အထည်ဩဒုက္ခဆိုတော့တုတ်တိကချွန်းချွန်းမျက်လုံးကပြူးပြူးအဆွဲကငေါငေါဒါဒုက္ခအကောင်လေးဘာကြီးဒုက္ခမြင်လားမျက်လုံးကပြူးပြူးလာတုတ်တိကချွန်းချွန်းအဆွဲကငေါအဲ့ဒါဒုက္ခအကောင်ကြည့်ပါဦးထားလာတဲ့ဒုက္ခမထင်ဘူးနိဗ္ဗာန်ဆင်းကဒုက္ခမထင်ကြည့်ပါဦးအခုလည်းအဲ့လိုဖြစ်နေသူတို့ဒုက္ခမထုတ်ချင်မြင်မလားယောဂီမြင်သေးလို့ရှိရင်ဒီနောက်လာတယောက်ဆုံးချက်တော့ကြလာရတယ်အဲ့ဒါချင်မှမသေးသူဒုက္ခအဲ့လိုအဝိဇ္ဇာကဖုံးတာအတော့ကြောက်ရအောင်သုတိရှင်နာဣရိယာရှင်နာဣရိယာကြောင်းကြီးကကြောင်းကြီးကအနာပြောက်ကင်းသည်အနာပြောက်ကင်းသည်ရှင်နာဣရိယာရှင်နာဣရိယာကြောင်းကြီးကကြောင်းကြီးကအနာပြောက်ကင်းသည်အနာပြောက်ကင်းသည်ရှင်နာဣရိယာရှင်နာဣရိယာကြောင်းကြီးကကြောင်းကြီးကအနာပြောက်ကင်းသည်အနာပြောက်ကင်းသည်ဒီနေ့ဒီနေ့မိမိတို့ခန္ဓာကိုယ်ကြီးရှင်းခုလို့တစ်ချက်မှမအောင်အနာခန္ဓာကိုယ်ကြီးပါလားယောဂခန္ဓာကိုယ်ကြီးပါလားလို့သင်္ခါရဒုက္ခထင်အောင်ရှုအဲ့ဒါသင်္ခါရဒုက္ခခေါ်လေဟုတ်ပြီလားမှန်ပါဗျာနေနိုင်လို့ပြောင်းရတာလားမနေနိုင်လို့ပြောင်းရတာနေနိုင်လို့ပြောင်းရတာဗျာသူမဲစားတာဘာလို့စားရတာနေနိုင်လို့ပြောင်းရတာမနေနိုင်လို့စားရတာဘာလို့ကြီးကြီးဆုံးရတာမနေနိုင်လို့ပြောင်းရတာဘာလို့ရှင်နေဆုံးရတာမနေနိုင်လို့ပြောင်းရတာဘာလို့ကြီးချိုးရတာမနေနိုင်လို့ပြောင်းရတာဘာလို့အဝတ်စားတွေဝတ်ရတာမနေနိုင်ပါဘူးတော့ဘာလို့အဝတ်စားတွေကချွတ်ရတာမနေနိုင်ပါဘူးအဲ့ဒါဒုက္ခမချင်သေးဘူးအခုကလေအားလိုက်တယ်ခလောက်အားလိုက်လို့လည်းအားနာကြအောင်ဒါဒုက္ခမချင်သေးဘူးလေစမ်းပါနေတဲ့ဦးလည်းနေတဲ့အဲ့ဒါဒုက္ခမတွေ့ဘူးဆက်ချက်ထိုင်မှဒုက္ခတွေ့မှာအမလေးခလောက်အားတယ်လို့လည်းအားနာတယ်အားလိုက်လို့ညာခံနေညာမခံရဘူးလားညာတယ်ဆိုဘုသူ့ကိုညာတာအားတယ်လို့ညာတာပေါ့သူကတကယ်ချင်းချင်းကိုမနေနိုင်တာကိုအဲ့ဒါဘာဖြစ်လဲဒုက္ခဖြစ်တယ်အဲ့ရဣရိယသံဃာတို့ရှိကုန်နေရသည်အဲ့လိုစုံနေရတဲ့၊ကိုင်းနေရတဲ့၊ဆန့်နေရတဲ့၊ထိုင်နေရတဲ့၊ထားနေရတဲ့၊စားနေရတဲ့၊တောက်နေရတဲ့သူအဲ့ဒီဥစ္စာအားလုံးကအကုန်လုံးဒုက္ခဖြစ်တယ်။မနေ့တရက်ကထားလို့ရှိရင်မျက်နှာပတ်တပဲနေနိုင်လား။နေနိုင်ပါဗျာ။ဘာလို့မနေလဲ။ဒီတိုင်းပဲမသိရတာဖြစ်တယ်ဒီမှာ။ဘလို့ရပါလဲမကျင်းမနေတိုင်းပဲသွားသမီးစား။စားမလား။စားပါဗျာ။မစားလို့အဲ့အထက်ပတ်တယ်ဘယ်ရချွတ်လဲ။ဒါပဲလိုချလိုက်လို့ဒီလိုကဒီမဲနေနေရောပြုချတယ်မချနိုင်ဘူးဒီမှာအဲဒုက္ခလိုအဲကြောင့်မလို့အဲ့ဒါဓာတ်ရုပ်မြင်အောင်ကြည့်လို့ရှိရင်ဒါသင်္ခါရဒုက္ခလို့အဲ့ဒီသင်္ခါရဒုက္ခကိုမြင်ရင်မဟာရိခန္ဓာကိုကြည့်မြင်ွေးသွားတယ်နိဗ္ဗာန်ကျတော့အဲ့ဒါလည်းဘာလို့ခုမှမရှိတော့သင်္ခါရဘာသမမဏိမနမအာနိုင်ပဲအမြဲပြုပြီးညဉ့်ညဉ့်ပဲခတ်သိမ်းနေမှလွတ်လွတ်ကြီးကင်းကြီးပေထတော်နိဗ္ဗာန်ကျတော့သင်္ခါရဘာသမမဏိမနမအာနိုင်ပဲအမြဲပြုတ်ပြင်းညဉ့်ညဉ့်ပဲခတ်တိုင်းတမှာရွက်လို့ကြီးကင်းကြီးပေထတော့အခုဒီမှာကမနေလဲမနေနိုင်မနာလဲမနာနိုင်မအားလဲမအားနိုင်တခါတည်းသူ့တပဲရှိကုန်လေတာတတဲ့တဲ့ဒုက္ခတွေပေါ့ဘူးအဲ့ဒါကိုမချင်ဘူးဆိုရင်တော့အဲ့ဒါဘုရားကတည်းကဒုက္ခမသိတဲ့ဘုံပုံတိုင်းလိုဖြစ်နေပြီဒုက္ခပြပြရဟုတ်လားဣရိယာပြောင်းလဲမရှိကုန်နေရတဲ့ခြေနောက်အကျိုးပြောင်းပြီကအနာလုတ်ကင်းသည်ဆိုရှိကြည့်ကိုရှိကုလုတ်ကင်းရှိကုလုတ်ကင်းလေတောင်နှင်းလေတောင်နှင်းစင်စင်တေချာမီစင်စင်တေချာမီရှိကုလုတ်ကင်းရှိကုလုတ်ကင်းလေတောင်နှင်းလေတောင်နှင်းစင်စင်တေချာမီစင်စင်တေချာမီရှိကုလုတ်ကင်းရှိကုလုတ်ကင်းလေတောင်နှင်းလေတောင်နှင်းစင်စင်တေချာမီစင်စင်တေချာမီရှိကုကိုပဲနေပါဖြစ်မှာလားသိပါပါသိမှာသိချင်းလားသေးတော့လည်းမသေးဘူးသူဘာလို့ပါစုကြည်လေးဣရိယာလေးဣရိယာသေကုကာနှင်းသေကုကာနှင်းလေးဣရိယာလေးဣရိယာသေကုကာနှင်းသေကုကာနှင်းကွာနိသေကွာနိသေလေးဣရိယာလေးဣရိယာသေကုကာနှင်းသေကုကာနှင်းမကွာနိသေကွာနိသေနေတုံရဲ့၍နေတုံရဲ့၍ကျမ်းမာချမ်းသာရပါ၏ရပါ၏ဒေဣရိယာဒေဣရိယာသိကုပါ၏သိကုပါ၏မကွာနိသိမကွာနိသိရေရစက္ခာရေရစက္ခာနေရပါ၏နေရပါ၏
ဣရိယာပုဆေးကုကောင်းလို့ဘယ်လောက်ရှိအောင်အသက်ရှိနေတာဟုတ်ပြီလားမှန်ပါဗျာဣရိယာပုတပန်းညာတပန်းညာတပန်းညာတပန်းပြောင်းဆေးမကုအောင်လားကုနေရတာအေးဣရိယာဆေးကုကနဲ့မကွာနေရဲ့အသက်ဆက်ရွယ်ခုတဲ့တိုင်မှာနေရပါအခုအသက်ဆက်နေတယ်ဘာလို့အသက်ဆက်ကြလဲဆေးကုကောင်းလို့ဟုတ်ပြီလားမှန်ပါဗျာဣရိယာဆေးကုကနဲ့မကွာနေစေအေးအသက်ဆက်ရွယ်ခုတဲ့တိုင်မှာနေရပါချမ်းသာသက်ရှိသည်ရှိကုကောင်းတော့ဆက်မှဆက်လာအသက်ရှိနေတာဟုတ်ပြီလားမှန်ပါဗျာဆိုကြည့်အနာပေါ်လေးရဲ့အနာပေါ်လေးရှိကုချက်ကိုရှိကုချက်ကိုတသက်မထင်တသက်မထင်အခုအနာကအမြဲမပေါ်ဘူးလားပေါ်လားပေါ်ပါဗျာအနာမပေါ်တဲ့အချိန်မှန်ပြောစားရှိပါဗျာဆိုရှင်တော့ရှိဘူးဟုတ်ပြီလားမှန်ပါတဏမပေါ်တဏပေါ်တဏမပေါ်တဏပေါ်မပေါ်ဘူးလားပေါ်ပါဗျာအနာပေါ်လေးအနာပေါ်လေးစေကုချက်ကိုစေကုချက်ကိုသက်သက်မထင်သက်သက်မထင်မမြင်ဝါမမြင်ဝါလူမိုင်းများလူမိုင်းများထင်မှနေကြသည်ထင်မှနေကြသည်အနာပေါ်လေးအနာပေါ်လေးစေကုချက်ကိုစေကုချက်ကိုသက်သက်မထင်သက်သက်မထင်မမြင်ဝါမမြင်ဝါလူမိုင်းများလူမိုင်းများထင်မှနေကြသည်ထင်မှနေကြသည်အနာပေါ်နေတာဆေးကုကောင်းလို့အသက်ရှင်နေတာကိုငါချမ်းပါတယ်ငါချမ်းသာတယ်ဆိုတော့ဒီမိုက်တွေကကိုယ့်ကိုယ်ကိုအထင်ကြီးနေကြတယ်တဲ့ဟုတ်ပြီလားမှန်ပါဗျာချမ်းသာတာလားဆေးကုကောင်းလို့ဒီလောက်ရှင်နေတာလားမှန်ပါဗျာဒီဆေးကုရတယ်ဆိုတော့ဘာလို့ကုရတာမချမ်းသာလို့ကုရတာဟုတ်ပြီလားမှန်ပါဗျာအဲကြောင့်မလို့ညဟောတဲ့တရားတွေပါတယ်ဟိုမှာညာနေကြည့်ကြခန္ဓာမှာချမ်းသာခြင်းခါမရှိဘူးတဲ့ဘာမရှိလဲကျမ်းပါဗျာ။ညာနဲ့ကြည့်လို့ဒီကျမ်းပါတဲ့အခြေဆိုတာရှိတာ။မရှိပါဘူးဗျာ။လူမိုက်တွေကမသိချာကျမ်းပါတာတွေပြောလိုက်ပြီတဲ့။ဘယ်သူကကျမ်းပါတယ်ပြောတယ်လဲ။မရှိပါဘူးဗျာ။လူမိုက်ကတော့ကျမ်းပါတယ်ပြောတယ်လေ။လူလိမ္မာကတော့ကျမ်းပါတယ်လို့ပြောနေတာ။မပြောနိုင်ပါဘူးဗျာ။ယောဂီတွေကျမ်းပါတာလား။ကျမ်းပါပါဘူး။အာယောဂါချ။ဟောရတာမသိဘူးလားတရားဟောနေတာ။ဟုတ်လား။သေးမှလာဟိုရေဒီမှာတရားဟောနေတာ။အဲဒါကြောင့်တရားဆိုတာဘာမှဖြစ်ခဲ့ပြီမဟုတ်ကိုယ်ငူရပြူတိုင်းပြူတိုင်းပြူကျင်တာကဘာတရားလဲ။အနန္တရားပြူတာကဘာတရားလဲ။ရှိသေးလား။ရှိပါဘူး။နောက်တစ်ခါတစ်ခါကဲပြူကျင်တာတစ်ခါမလာဘူးလား။ပြူတာတစ်ခါမလာဘူးလား။ဒါပြောကျင်တာမလာဘူးလား။ပြောတာမလာဘူးလား။ထိုင်ကျင်တာမလာဘူးလား။ထိုင်တာမလာဘူးလားရက်ချင်တာမလာဘူးလားရက်တာမလာဘူးလားအိတ်ချင်တာမလာဘူးလားအိတ်ချင်မလာဘူးလားအဲ့ဒါကဘာလိုက်ကြည့်နေရောမသိဘူးလိုက်ပြီးတော့ညာလေးနဲ့ကြည့်နေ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 လို့ဖြစ်လာတာလည်းမတွေ့ရဘူးလားမတွေ့ရပါဘူးပြစ်လာတာလည်းမတွေ့ရဘူးလားမတွေ့ရပါဘူးတည်နေတာလည်းမတွေ့ရဘူးလားရှင်းနေတာလည်းဘာတရားလဲဒုက္ခတရားတည်နေတာလည်းပြစ်နေတာလည်းဒုက္ခတရားဒုက္ခချင်းတရားရပြီဟုတ်ပြီလားမှန်ပါဗျာဒုက္ခကိုသိရင်အခုတရားထုတ်တာကဒုက္ခရှာတာလားဒုက္ခသိအောင်လုပ်တာလားဒုက္ခရှာတာပါဗျာဒုက္ခကိုသိအောင်လုပ်တာဒုက္ခရှာတာမဟုတ်ဘူးဒုက္ခကိုသိရင်ဘာကျေသူရှိသမုဒိယကိုပယ်ခြင်းကျေသူရှိဘာကျေသူရှိသမုဒိယပယ်နိုင်တယ်ဘာကျေသူရှိလဲနောက်ဒုက္ခမရခြင်းကျေသူရှိလေဟုတ်ပြီလားမှန်ပါဗျာနောက်ဒုက္ခမရတော့ဘာကျေသူရှိလဲနိဗ္ဗာန်ရခြင်းကျေသူရှိလေအခုနိဗ္ဗာန်ကဘယ်လိုမရလဲဒုက္ခကဖုံးထားလို့နိဗ္ဗာန်ဘာလို့မရလဲဒုက္ခကအလိုလိုဖုံးညင်လို့ဖုံးရတာသမုဒိယကဖုံးခိုင်းလို့လားသမုဒိယဖုံးညင်လို့ဖုံးရတယ်ဒုက္ခမသိလို့လားဒုက္ခမသိလို့ပါဒုက္ခဘာဖြစ်လို့မသိလဲဆိုတော့အာမထုတ်လို့ဒါပဲကဲအာမထုတ်တော့ဒုက္ခသိတာမသိပါဘူးဒုက္ခမသိတော့သမုဒိယကဒုက္ခကိုမဖုံးဘူးလားဖုံးပါဘူးဒုက္ခဖုံးတော့နိဗ္ဗာန်ရသေးလားမရပါဘူးဒီနေ့ဒီနေ့မိမိတို့ဘာလုပ်လဲဒုက္ခနဲ့နိဗ္ဗာန်ကိုဖုံးနေကြတယ်ဒီပေါ်ဖုံးကမ်းမလေးပဲရောက်တော့ဘောကောင်းတာဖုံးဖူးဖူးဒီကြလုံးလုံးချင်းချင်းရှိတာဘောရာပစ္စည်းရောဟောတုဣဒံောပုံညမင်္ဂလံသူမနေပတန်ဒီအတ္တမနေသင်္စီတံပုံညတိမန္တဘာဂိသဒရာမသဗ္ဗဗာဏိနံသမဏဗန္ဓုဒေသဗေမရှိယံသာတုသကိတိသူမနေပုဗ္ဗသရဏဗေမောဇာဝံယောက်ကြအကုန်ဤ